Hello, all of my Minglawa. Dini Siaru Clit of Engineering Open Lecture being needed. Python programming basics, the full course, Akame open source lecture, and it like choose over. Dini Siaru programming the Python the programming chima, Domia Chide, Jupyter notebook install the procedure, Jupyter notebook environment ko short video line or along Shimbia. The volumes of programming do the two programming tone editor environment ko come on level as Jamulo, Dinia, Domia Chide, Jupyter notebook or Shimbia. I now Lame video maro programming or PMB or Samamolo, Sierra channel, subscribe to Bio, Lua, computer programming, or online Makame video, GCB Jaro, John Jao, Lila Jao, Lungario, Sierra, Pekova. I know so the Majila installation procedure online Malaysia, Dress Yaro, Amai, Sierra. Diga Dinia Baobia Lezo, the Jupyter Environment Leago, Yoma Pide, Jupyter Environment Leago, Chetilaya. I Jupyter Open Windows Maswing, Jupyter Notebook, no such Pama Yai, the Lavivo. I want Jupyter Notebook and Agonas was she, Tida upon Aloya, Kusia, Jupyter Notebook upon Lava. Pola into Dima, the command window upon the Lave, the Lavio. Looks as she are lobby, may Jupyter Noble Rambo and the browser zero called Alime. A Jupyter Noble, the Honia Sierra Yoga, with the web integrated programming environment today, web browser, browser integrated programming language today, the browser ma to formulate. Well, no, I be demand to a home directory. Home directory ma, Jaune, I was home directory ma, she a 4 hour document, downloads, favorites, tower, not computer who jinzi la she habo. Also, is Yarua Razor Park. What about Jupyter Noble Run a balloon lesson? Go run in a directory, the car sugar, find me out. When no Sierra Magozo, document click top there, full system Python, item as Yadobio, Sierra Noble, Tintavio, Ramesuvado. Also, I get directory, no matter in Changame. No, change me in Balloon resolution, the back new Navy, Python shell, no, Python shell, launching as Python 3 will run like it. Also, the Vema, Jupyter Noble environment, the live, no, also, Python programming, I must have your yellow yavi, I know GRB in Jamaica, no, okay, Linux tomorrow is Shiloshi. Ubuntu ma siama so lo so Ubuntu tin tha de di Ubuntu ma Jupyter Environment so yin terminal ko khom me khaw pi yo ja ro ai ma Jupyter notebook lo sia ro ga command pai lai yin ya bi da so tu level tu run sia shi command run pi yo browser based integrated environment ဖြစ်တဲ့အတွက် browser မှာဖွင့်လို့အခုဆိုတော့ဒီမှာဆရာ Firefox ကိုသုံးတော့ Firefox browser မှာဖွင့်တယ်သူလည်း training လုပ်ရမယ်ဆရာတို့ဘာလို့ရောက်နေပြီလဲဆိုရင်အခု home directory ကိုရောက်နေပြီဆရာတို့ရွှေ့ကြည့်ရွှေ့လို့ရတယ်ဟာ document တွေကိုရွှေ့လိုက်မယ်ရွှေ့ပြီး run ဝင်ရတဲ့ Python shell ခေါ်ကြည့်ဒီဘက်ကညာဘက်တောင်းက upload ရဲ့ဘေးမှာ new ဆိုပြီးတော့ Python 3 IPython kernel ကိုဆရာခေါ်လိုက်မယ်အဲဆိုရင်ကိုဘက်ကအတိုင်းပဲဆရာတို့ဗတ်တက်လာပြီလဲဆိုရင်the editing လုပ်လို့ရတဲ့ programming environment တက်လာပြီဟုတ်တယ်နော်အဲ့ဒါဟိုဘက်နဲ့ဒီဘက်နဲ့အတူတူပဲပေါ့အဲ့ဒါပြီးကိုက notebook ကိုနာမည်ပေးခြင်းဒီမှာလောလောဆယ် untitled ဖြစ်နေတယ်အဲ့ဒါကို click နှိပ်လိုက်ပြီးတော့ဥပမာကိုဆရာနာမည်ပေးလိုက်မယ် my first notebook အဲ့ဆိုလို့ရှိရင်စောစောကဆရာရွှေ့ခဲ့တဲ့ directory ဒီမှာဆိုရင် documents ထဲမှာ my first notebook ဆိုပြီးတော့ဒီ Python notebook တစ်ခုတက်လာပြီပေါ့ဟုတ်နော်ဒါကတော့ Linux Ubuntu တမားတွေအတွက်ဆရာတို့က notebook ဖွင့်နေပြီပေါ့ဟုတ်ပြီနော်ဒီနေ့ပြရတာကတော့ဆရာတို့ Windows ဘက်မှာပြမှာဖြစ်တဲ့အတွက် Windows ဘက်ကိုတစ်ချက်ပြန်သွားလိုက်မယ်
အဲဆို Windows ဘက်မှာတော့ဆရာ Microsoft Edge browser ကိုသုံးတာဖြစ်တဲ့အတွက် Edge browser မှာ Jupyter notebook တက်လာပြီပေါ့ဒီနေ့ programming ကိုလုံးဝထိမှာမဟုတ်ဘူးအဓိကဘာပဲလဲဆိုလို့ရှိရင် Jupyter ရဲ့ဒီ editing programming environment ကိုပဲဦးစားပေးပြီးကြည့်မှာပေါ့ရအောင်နော်အဲ့မှာကြည့်လိုက်အခုတက်လာတဲ့ဆရာတို့ဒီမှာဆိုဆရာအစိမ်းအောင်နဲ့ highlight လုပ်ထားတဲ့ဟို4000လေးရှိရပေါ့နော်အဲ့ဒါကိုသူကJupyter ရဲ့ဒီ environment ရာဒါကိုဘာလို့ခေါ်မလဲဆိုဆရာတို့က cell လို့ခေါ်တယ်နော်အဲ့တော့ coding ရေးဖို့ program ရေးဖို့ရန်အတွက် cell တစ်ခုတက်လာပြီပေါ့နော်အဲ့ဒါကိုဆရာတို့ cell ပေါ့အဲ့ဒါဆိုဆရာတို့ cell တွေ cell ဘာကြောင့်ခွဲထားလဲဆိုရိုးလေးပါပဲကိုရေးခြင်းနဲ့ရည်ရွယ်ချက်တစ်ခုပြီးအပိုင်းတစ်ပိုင်းခုတ်ခွဲပြီးတော့ cell တစ်ခုထဲမှာထည့်ထားခြင်းလို့ပေါ့အဲ့ဒါ cell တစ်ထည့်ခြင်းကျွန်တော်တို့ကဘယ်လိုထည့်လို့ရလဲဆိုဒီမှာဒီ add တင်ကြတာရှိတယ် add နဲ့ဆရာတို့က cell ကိုထည့်လို့ရတယ်ဟုတ်နော်သူ့ကိုထုတ်ခြင်းဘယ်လိုထုတ်လို့ရလဲဒီမှာ cut ဆိုတဲ့တင်ကြတာကတ်ကြီးလေးရှိတယ်ဖြတ်တာပေါ့အဲ့ဒါနဲ့ဆရာတို့ကထည့်လို့ရတယ်နော်အဲ့ဒါပြီး Windows ရဲ့ shortcut key သိကျင်နေဆိုရင်တော့ဒီဘက်မှာ shortcut key keyboard တွေရှိတယ်အမှနမူနာ Excel လို့ရှာရင်အဲ့ဒါတော့ insert cell လို့ရှာလိုက်လို့ရှိရင် insert cell below ဆိုရင် B ပေါ့ insert cell above ဆိုရင် A delete cell ဆိုလို့ရှိရင် DD ဆိုတာဒီ key ကိုနှစ်ခါနှိပ်ရမယ်လို့ပြောတာ let's try အဲ့ဒီ cell ရှိရအပေါ်မှာထည့်ခြင်း A ကိုနှိပ်လိုက်အဲ့ဒါအပေါ်မှာ cell တစ်ခုထိုးပေးတယ်ဒါဒီ cell ရှိရအောက်မှာနှိပ်ခြင်း B ကိုနှိပ်လိုက် shortcut key B ကိုနှိပ်လိုက်တယ်ဟုတ်နော်အဲ့ဒါပြီး shell အဲ့ cell ကိုဖြတ်ခြင်း DD နှိပ်လိုက်ရင်ဆိုပြီးပြတ်သွားမယ်အဲ့ computer programming တမားကတော့ keyboard shortcut ကိုဆရာတို့ကသုံးတာပေါ့နော်အဲ့ဒါကြောင့်မလို့ keyboard shortcut တွေသိအောင်လုပ်ထားမယ်ဆရာတို့ပြန်ပြောရရင် A insert cell above B insert cell below DD cut cells ဒါတော့ဒီ cell တစ်ခုဖြစ်တာပေါ့ဒါဆိုဆရာတို့ cell ထည့်တတ်သွားပြီဟုတ်ပြီနော်ပြီးလို့ရှိရင်ဆရာတို့ကဒီမှာကြည့်လိုက်ရင် cell တွေကိုရွှေ့ကြည့်ရင် move select cell ဒီမှာတော့ဆရာတို့က cell ကဘာမှမရေးရသေးလို့အခုနမူနာရေးကြည့်အောင် print hello လို့နမူနာရေးလိုက်မယ်ရေးပြီးသူ့ကို run လိုက်မယ်အဲ့ဒါဒီမှာ hello လို့ထွက်လာတယ်အဲ့ cell ကိုဆရာတို့အောက်ကိုရွှေ့ကြည့်ရင်ဒီမှာ down arrow နဲ့ရွှေ့လိုက်လို့ရတယ်အပေါ်ရွှေ့ကြည့်ရင် up arrow နဲ့ပြန်ရွှေ့လိုက်လို့ရတယ်ဟုတ်လားနော်ဒါကတော့ cell တစ်ခုကိုအထက်အောင်ရွှေ့တာပေါ့ cell ကို run ရင်ဆရာတို့ကဒီမှာ run cell selected below နော် run cells and insert below အဲ့တော့ဒီမှာဆိုရင်ဒီကောင် run လိုက်လို့ရှိရင်သူကrun cells and insert below ဆိုသူ့ကို run တယ်အောက်မှာ cell တစ်ခုထပ်ထုတ်ပေးတယ်ဟုတ်နော်ဖြစ်ချင်း of course ဆိုဒီနဲ့ပြန်ဖြတ်လို့ရတယ်ဟုတ်နော်ဒီ run cell and select below အဲ့ဒါသူ့ကိုဒီ cell ကို run မ run မယ်ပြီးအောက်ကကောင်ကိုရွှေ့သွားမယ်ဟုတ်နော် of course အဲ့ဒါဒီ cell ကို run တာပေါ့အဲ့ cell တစ်ခုကို run ရင်ဆရာတို့ကဘာနဲ့လဲလုပ်လို့ရလဲဆိုလို့ရှိရင်shift enter နဲ့ run လို့ရတယ်အဲ့ဒါဆိုဒီ cell ကို run တာပါအဲ့ဒါဆိုတော့အောက်မှာတစ်ခုထပ်ထည့်ကြည့်ပို့ပြီးတော့သိကြတော့ print I miss hope အဲ့ cell နှစ်ခုပေါ့ညာအဲ့ဒါဆရာကဒီမှာအခုဒီ cell ကို highlight ပေးလိုက်ပဲပြီးပြီး shift enter နှုတ်လိုက်ရင်ဒီ cell run အောက်က cell run ပေါ့နော် print ထုတ်ညာနော်အဲ့ဒီမှာတွေ့နော် run all cell ရှိရယ်နောက်ဒီမှာ run cell and insert below ဒီ alter enter ပေါ့ run cell and select next အဲ့ဒါဒီ cell run ပြီးတော့နောက် cell ကို select သွားရွှေ့ရင် shift enter နဲ့ run selected cell လက်ရှိ cell run ရပါလေ control enter နဲ့သွားတယ်ဟုတ်ပြီနော်အဲ့တော့ရိုးရိုး run ဒီ all cells ကို run လိုက်မယ်ဟုတ်ပြီနော်နောက်တကယ်လို့ shift enter နဲ့ရင်လက်ရှိ cell ကို run ပြီးတော့နောက် cell တစ်ခုကို select ပေးမယ်ဟုတ်နော် control enter နဲ့ရင်လက်ရှိ cell ကို run ပြီးတော့နောက် cell ကို select ပေးမှာမဟုတ်ဘူးပုံမှန်ပဲနော် control enter ဒီအကောင်းဆုံးပဲပေါ့ဒီ cell တစ်ခုကို run ရင် control enter ဟုတ်နော်ဒီ cell ကို run ပြီးနောက် cell ကိုရွှေ့ခြင်း shift enter ဒါနော် all cell run တာကတော့ဒီမှာ run button ရှိရယ်အဲ့ဒါနဲ့ run လိုက်လို့ရတယ်ဒါကတော့ cell run တာကိုပြောတာပေါ့အဲ့ဒါပြီးနောက်တစ်ခုကြည့်အောင်ဒီ cell တစ်ခုကိုဟိုပါပေါ့အခုလောလောဆယ်ဒီ cell တွေကုတ်ပိုင်းပေါ့ဟုတ်နော်အဲ့ဒါဆို तू ကဒီမှာဒီဘက်မှာကြည့်ရင်လောလောဆယ် cell တွေကုတ်ဖြစ်နေတာဒါအဲ့ cell ကိုကုတ်မဟုတ်ဘဲနဲ့ဥပမာမှတ်ချက်ပေးတဲ့စာတွေရေးခြင်းသူ့ကို background ဆိုပြီးပြောင်းလိုက်လို့ရတယ်အဲ့ဒါဆို तू ဒီ text only ဖြစ်သွားတယ်ဒါ text only ဒီအဲ့ cell ကို run ကြည့်အောင်နမူနာပေါ့နော်ဒီ text only cell ကို run ကြည့်ရင်control enter လုပ်လိုက်ရင်စာပဲပြတွေ့ရနော်ဘာဖြစ်လို့ဒါ
ကိုမဟုတ်တော့စခဲ့ markdown ကိုရေးထားတာဖြစ်တဲ့အတွက်ဒီထဲမှာဆရာတို့က markdown နဲ့မှာဘာထည့်လို့ရလဲဆိုရင် HTML နဲ့ရေးထားတဲ့ code တွေပြီးလို့ရှိရင်latex ပေါ့နော် latex format နဲ့ရေးထားတဲ့ equation တွေပါညာတွေအဲ့ဒါတွေထည့်ခြင်းလည်းထည့်လို့ရတယ်အဲ့ဒါတွေကတော့လောလောဆယ်ဆရာတို့မပြောတော့ဘူးဘာပဲမှတ်ထား markdown တွေမှတ်ချက်ပေးတဲ့နှုတ်ရေးတဲ့text အထူးသဖြင့် text တွေအများစုရေးတဲ့ရိုးရိုး cell တစ်ခုဖြစ်တဲ့ programming ရဲ့မှာထည့်ရမယ် code cell မဟုတ်ဘူးဟုတ်နော်အဲ့တော့ဒီ code cell ပြောင်းရင် of course ဆိုရင် code cell လို့ရေးလိုက်ရဟုတ်နော်အဲ့ဒါအပြင် markdown cell တွေဘာလို့ရလဲဆိုရင်hash key ခံပြီးတော့ရေးမယ်ဆိုရင်သူက auto တိုက်တဲ့တက်လို့ရတယ်ဟုတ်နော်အဲ့ဒါမှ hash key ခံပြီးတော့မှာပါ string format တွေလို့ဆရာရေးမယ်ဆိုတော့ရနော်အဲ့ဒါသူ run လိုက်ရင် sorry what's going background set တခုလုပ်လိုက်မယ် string format ဒီ space bar ပါနော် string format ဆိုရင်အဲ့ဆိုသူဒီ title ဖြစ်သွားတယ်အဲ့ဒါကိုတကယ်လို့ run ကြည့်လိုက်ရင် control order ဆိုသူက font size အကြီးဆုံးနဲ့ဒါ first level title ပေါ့အဲ့ဒါနောက်ထပ် level ထိုးခြင်းဟိုမှာပေါ့ဆရာမှာနောက်ထပ် cell ခုထည့်လိုက်မယ် insert cell ဒီလိုဆိုတော့ b နဲ့ပေါ့နော် b key ကိုနှိပ်လိုက်ပြီအဲ့ပြီးရင်ဆရာအခုsecond level title ထည့်ခြင်းလဲဆိုရင်ဒီမှာ double slash နဲ့ရေးလိုက်လို့ရတယ်ဟိုမှာပေါ့ string format by using format method just for example control run sorry run လိုက်ရင် markdown လုပ်လိုက်မယ်သူကို run လိုက်ရင် control order ဆိုရင်တွေ့နော်သူကလည်း title ပဲဒါပေမဲ့သူဒီ second level font size ဆရာတို့နည်းနည်းကြီးသွားပြီအဲ့တော့ဒီ Jupyter ကအဲ့လိုမျိုး level ပဲတစ်ခုရလဲဆိုရင်6ခုအထိတိုက်တယ်လို့တက်လို့ရတယ်ဟုတ်ပြီနော်အဲ့ပြီးတော့မှပေါ့ဆရာ cell ကိုရွှေ့ကြည့်ရင်ဒီမှာဒီ down arrow နဲ့ရွှေ့လိုက်လို့ရတယ်အဲ့ဆိုဒီမှာခေါင်းစဉ်ရဲ့အောက်မှာ string format ရဲ့အောက်မှာဒါနမူနာနော်တကယ်ကုတ်တင်နေတာမဟုတ်ဘူးwindow layout ကိုပဲပြောတာ print hello ဆိုတာရှိတယ်အဲ့ဒီ cell ကိုပွားခြင်းမလုပ်လို့ရလဲ control C control V လုပ်လိုက်လို့ရတယ်ပွားပြီးတော့သူ့ကိုဒုတိယ second title အောက်ကိုရွှေ့ခြင်းနဲ့ဆိုရင်ဒီမှာဒီကောင်နဲ့ရွှေ့လိုက်လို့ရတယ်တွေ့နော်အဲ့ဒါဆိုဆရာတို့ကအဲ့မှာ title 1ဆိုတဲ့ markdown cell ရိုးရိုးစာအဲ့ဒါမှာခေါင်းစဉ် level 1နဲ့တက်ထားတယ်အဲ့ဒီအောက်မှာမရှိလဲဆိုလို့ရှိရင်ဒီနမူနာပြတဲ့ code block ရှိရယ် code cell ရှိရယ်အဲ့ဒါပြီးတော့ second level topic ပြီးရင် code cell ပေါ့ဟုတ်ပြီနော်အဲ့ဒါပြီးရင်ဆရာတို့ကဥပမာဆိုတာဆိုအဲ့ဒါဒီကောင်ရဲ့အပေါ်မှာ set တက်ခြင်း A ပေါ့ cell ပေါ့အဲ့ cell မှာဆရာတို့က markdown နဲ့ရေးခြင်းတယ်ဒါပေမဲ့ title မဟုတ်ဘူးရိုးရိုးပဲဆို hash key မခံပဲရေးလိုက်လို့ရတယ်ဥပမာပေါ့ this show how to format a string အဲ့ဒါသူ့ကို run လိုက်ပြီဆိုရင် control enter ဆိုရင်သူရိုးရိုးစာပဲဒါနော်အဲ့တော့ဆရာတို့က university lecturer တွေနောက်ဝင်အကြောင်းကြောင့်ဒီ instruction document တွေရေးရမယ့်လူတွေကကုတ်နဲ့စာနဲ့တစ်ခါတည်းတွဲရမယ်ဆိုရင် Jupyter ဒီကောင်းတယ်ပေါ့နော်အဲ့ဒါဒီမှာ title တက်မယ်ရှင်းပြတဲ့ text တက်မယ်ပြီးရနဲ့ code cell block ရှိမယ်ပြီးရင် second level title စာတက်မယ် code cell block ရှိမယ်အဲ့နည်းနဲ့ဆက်လုပ်သွားလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒါက short video လည်းဖြစ်တဲ့အတွက်ဆရာတို့ကကျန်တာတော့အများကြီးမပြောတော့ဘူးဟုတ်တယ်နော်အဲ့တော့ဒီမှာrun button ကလည်းစောစောပြောပြီးသွားပြီဒီမှာ stop button ကတော့ဒါကတော့လက်ရှိ run နေတဲ့ kernel ကို interrupt လုပ်တာပေါ့ဒါမှမဟုတ် restart လုပ်ချင်ရင်ဒီဘက်မှာ restart key လေးနဲ့ရှိတယ်ဟုတ်နော်အဲ့တော့ဒီ Python ကလောလောဆယ်စောစော Python 3ဆိုတဲ့ shell ကိုခေါ်ပြီးတော့ run နေတာဖြစ်တဲ့အတွက် shell ဒီဆရာတို့ဒီ video မနာခင်မှာပြောရရင် computer programming ကိုဒီနောက်ကွယ်ဟိုနေ့ရှင်းပြခဲ့တယ်ကွန်ပျူတာရဲ့အတွင်းထဲဖြစ်စဉ်နေနဲ့ဒီဘက်က user ကနေ interactive ဖြစ်အောင်ပေါ့နော် line by line ရေးလို့ရအောင် run လို့ရအောင်ချိတ်ဆက်ပြီးတဲ့ဒီ software environment တွေinteractive ဖြစ်တဲ့ environment တွေ share ပဲပေါ့ဟုတ်နော်အဲ့ဒါကိုအဓိကခေါ်ပြီးတော့ run မှာဖြစ်တယ်ဟုတ်ပြီနော်sorry ဒီဘက်မှာဆရာတော် file မစစ်ခဲ့တယ်စစ်ချင်းစောစောအတိုင်းပဲနာမည်ပေးလိုက်မယ်ပေးပြီးတော့မှာပေါ့ my class notebook နာမည်ပေးလိုက်ရင်ဘယ်လို home directory မှာပြန်ကြည့်ရင်
ဆရာရဲ့ home directory မှာ sorry ပြောင်းထားတဲ့ directory မှာ my first notebook.ip1nb ဆိုပြီးတက်လာတယ်အဲ့ဒါ ipython notebook ဒါ Jupyter ရဲ့ extension ပေါ့နော်အဲ့တော့ဒါပဲပေါ့နော်အလုံးJupyter ရဲ့ environment နဲ့ set ထည့်တာတွေ set ထဲမှာရေးတာတွေ mark down လုပ်တာတွေ code လုပ်တာတွေနောက်သူရဲ့ shortcut key နဲ့ computer programming ရေးတဲ့အချိန်မှာအမြန် shortcut key နဲ့ချိန်တာတွေကိုအားလုံးကြည့်ပြီးသားရပြီးသားဖြစ်လိမ့်မယ်လို့ယူဆတယ်ဒီဗီဒီယိုကြည့်ပြီးတော့ဒါမျိုးလားတူပြောပြစီခြင်းနဲ့ idea တွေအကြောင်းအရာတွေရှိလို့ရှိရင်လည်းအောက်က comment မှာမှတ်ချက်ပေးပြီးတော့ပြောလို့ရတယ်ဆရာတို့ကတော့နောက်ဗီဒီယိုတွေမှာ computer programming ကိုတော့မှာပေါ့နောက်အကြောင်းကြုံလို့ရှိရင်တော့ spider ရဲ့ environment မှာလည်းနည်းနည်းရှင်းပြရအောင်နော် spider ရဲ့ဒီ programming editing environment ကိုနည်းနည်းရှင်းပြမယ်ရှင်းပြပြီးအဓိကကတော့ computer programming ပဲတော့မှာပေါ့နောက်ထပ် lecture video မှာတော့ဆရာတို့က string formatting နဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းပြမှာဖြစ်တဲ့အတွက်ဆရာတို့ channel ကို subscribe လုပ်ပြီးတော့ computer programming ကို online မှာပဲအခမဲ့ lecture တွေနဲ့လူငယ်တွေကအခွင့်အလမ်းတွေရအောင်ပေါ့နော်တကယ်ကြိုးစားပြီးတော့ skill ရှိအောင်ကြိုးစားသင်ကြပါလို့ပြောကြရင်းနဲ့ဒီနေ့ဒီမှာပဲနားမယ်နော်အားလုံးနောက်ထပ်ဗီဒီယိုကြမှာတွေ့ပါမယ်အားလုံး bye bye